ลูกจีเมนูนี่เนี่ยเชียงงูมิวบูรองพยาคุยอยากสิเกี่ยงแค่นั้นล่ะป่ะเลยอามารอมยานนั่นเนี่ยนั่นเนี่ยดูลองที่อาจจะตีสิลาเลยอามารอมยานนั่นเนี่ยจดูกูเลยด้วยมีปูโซนัยมาพิบาร์เลยเข้าป่ะเลยเด็กเราปูรองพยาเนี่ยอามารอมยานนั่นเนี่ยสุรากาเมียนลงเนี่ยมาเชื่อด้วยมีอมิจาร์เลยที่ข้อยจะไม่เอาที่ทำไมจังเลยสิเกจาวะเลย พยาบาลยาตุลีมาส่วนใหญ่ปูรองซีโร่เมียจิโก้ลายอพุ่มยาตุลีมีอาพยาลาดลูนั่นนั่นจุ่มมาเลยอามารอมยานนั่นเองกูปูโซปัตตาตุลีเนี่ยมีลูลูสิการิเลชิวาเลยอามารอมยานนั่นเองหาต้องสักคนหนึ่งเนี่ยเสียมามาบ่าวเมเมนั่นจะบ่าวลูปูโซปัตตาหมู่รีมีอาพยาลาดพิบาร์เลยมยานนั่นเองหาไต้เนี่ยสิบเจ็ดมยานนั่นเองหาไต้เชิดที่มาจีพิเดสูบีไต้เสียชิดูเลยไต้จูพิลูตุลีเลลายอปูโซเลชิจาวาเลย ญาณนั้นเนี่ยนั่นเนี่ยมาเปิดหัวเรื่อยเพราะว่าเวทเทอร์เรื่อยนวลนุ่นเนี่ยเป็นสิ่งมีปูโซปัตตาสุดดังนั้นเลยสังเวียนเลยสิจาวาเลยอามารอมญาณนั้นเนี่ยหาเชียงกงมีอันนี้น่าเวจันนามะก้ามีมาพิจารณาเรื่องเนี่ยท่านที่อยู่ในงานเนี่ยที่ตัวมันยังคงเดินงาโอซาตยามุกะจิมาลงลาวาเลยดีดีข่าวไอ้ลูกแกมีอาเซนเซนปมยันจันนารีเนี่ยปีนันนี้ปีลิซาจิโนเซียกังลาเลยอามารอมญาณนั้นเนี่ยทำไมจังกูเล่นเล่นมีแต่มีอาปูดูร้านนี้เนี่ยชอบพ
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကိုပြောပြပေးသွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တိုက်တွန်းလိုက်ပါတယ်။ကဲစဉ်သစ်ဖြစ်ရင်တော့စလိုက်ကြအောင်ပါ တကယ်တော့အမတော်မြန်နန်းနဲ့ပတ်သက်တဲ့တမိုင်းဖြစ်ရည်တွေကဒန်နိုင်းဆန်ဆန်လူကြီးသူမတွေရဲ့လက်ဆင့်ခံစကားတွေအနေနဲ့တရှိခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့ဘူရောင်စီရုံမြကြီးရဲ့တမိုင်းမှတ်တမ်းအရအမတော်မြန်နန်းနဲ့ဟာတက်ရှိချင်းရှာရှိခဲ့မှုပါတယ်။တိုင်နန်းရှင်နယ်စပါးအနေနဲ့နာမည်ကုန်သတင်းကြော်ကြားလာမယ့်အမတော်မြန်နန်းတွေကိုထောက်ကူဝါချက်ခွနဲ့ဒီဇင်ဘာလ22ရက်နေ့စနေနေ
မွေးဖွားတဲ့အချိန်မှာလဲကောင်းကင်မှာလျှက်ပန်းလျက်နေတွေပြို့ပြို့ပြက်ပြက်ထူးထူးခြားခြားလင်းလက်နေကြတယ်လို့ဆိုကြပါတယ်။မြန်နှန်းတွေကိုမွေးဖွားပြီးတဲ့နောက်မှာပဲကြောက်တွင်းကကြောက်အောင်ပြီးစီးပွားတွေတရေရေတက်လာလို့မိဘတွေဟာချမ်းသာတိထက်ပိုပြီးချမ်းသာလာကြပါတယ်။မိဘကိုကောင်းကျိုးပေးခဲ့တဲ့ကလေးဆိုပြီးသမီးမြန်နှန်းတွေကိုအချစ်ကြီးချစ်တာကြောင့်အယားယာကိုသမီးအလိုကြလိုက်လျောခဲ့ကြပါတယ်။မိဘတွေအလိုလိုက်လွန်းတဲ့သားသမီးတွေဟာပျက်စီးတတ်ကြတယ်ဆိုပေမဲ့အတိတ်ဘဝကလေးကဒါနသီလဘာဝနာကောင်းခဲ့တဲ့မြန်နှန်းတွေဟာကိုချင်းတရားနည်းနည်းလေးတောင်ပျက်စီးခဲ့တာမရှိဘဲလိမ္မာရေးချရှိတဲ့ကလေးငယ်တူဖြစ်လာခဲ့ပါတယ်။မြန်နှန်းတွေဟာငယ်စဉ်တောင်ကြီးကလေးဘဝကလေးကဘာသာတရားကန့်ဆိုင်ပြီးလူတွေနဲ့ရောရောနှောနှောနေလို့မရှိဘဲတီးတန့်နေကြပါတယ်။အသီးနှံကသာအစာများပြီးနွားနို့ကိုနှစ်ချိုက်စွာတောက်သွင်းလို့ရှိပါတယ်။ကလေးဘဝကမိုးဘုံမှာပညာသင်ကြားခဲ့ပြီးအသက်15နှစ်မှာတော့အိန္ဒိယမှာတွားရောက်ပညာသင်ကြားခဲ့ပါတယ်။1926ခုနှစ်မှာတော့အိန္ဒိယနိုင်ငံမှာဝိဇ္ဇာပွဲယူပြီးမြန်မာနိုင်ငံကိုပြန်လာခဲ့ပါတယ်။အသက်20အရွယ်ရောက်ပြီဖြစ်တဲ့မြန်နှန်းတွေဟာပလဲလုံးလေးတွေလိုဖြူဖွင့်နှုတ်ဤပြီးလုံကြီးပေါက်လာခန္ဓာကိုယ်နဲ့လှကျင်တိုင်းလှနေခဲ့ပါတယ်။အဲ့ဒီအချိန်မှာကာလာသားတွေဝိုင်းဝိုင်းလည်နေခဲ့ပါတယ်။ဒါပေမဲ့မြန်နှန်းတွေဟာအချစ်ကြီးကိုလုံးဝစိတ်ဝင်စားပဲမိဘတွေကအိမ်တော်ပြုတ်ကိုတိုက်တွန်းခဲ့ပြီးမှလည်းငြင်းဆန်ခဲ့ပါတယ်။စေတဲ့စားလို့မကုန်တဲ့ဥစ္စာပစ္စည်းတွေကြောင့်ကောင်းမှုကုသိုလ်ဘာသာရေးလုပ်တွေမှာသာမွေ့လျော်နေတဲ့မြန်နှန်းတွေဟာအိမ်တော်ပြုတ်ကိုမစင်စားပဲလောကီပညာရက်တွေကိုသာလေ့လာလိုက်စားခဲ့ပါတယ်။ဦးလေးတော်ဆက်သူကလည်းတရုတ်လောကီပညာရှင်တွေစီကနေသင်ကြားထားတဲ့လောကီပညာရက်တွေကိုတူမဖြစ်တဲ့မြန်နှန်းတွေကိုလက်ဆင့်ကမ်းသင်ကြားပေးခဲ့တယ်လို့ဆိုကြပါတယ်။မြန်နှန်းတွေဟာတီလာတမာရီကောင်းလွန်သူဖြစ်ပြီးငငယ်ရွယ်နဲ့လောကီအတတ်ပညာတွေကိုနှံ့ဆက်ကျွမ်းကျင်သလိုစိတ်ဝိညာဉ်ခွာတဲ့အတတ်နာနာရုပ်ပြောင်းအတတ်တွေမှာလည်းဆရာတစုဖြစ်လာခဲ့ပါတယ်။1942ခုနှစ်ဒုတိယကမ္ဘာစစ်ဖြစ်ကနေမြန်နှန်းနဲ့အသက်35နှစ်ပြည့်တဲ့အချိန်မှာတော့ထူးဆန်းတဲ့အိမ်မက်တစ်ခုကိုမြင်မှတ်ခဲ့ပါတယ်။အိမ်မက်ထဲမှာဝတ်ဖြူစင်ကြယ်အဖိုးအိုတို့ကိုမြင်တွေ့ရပြီးမြန်နှန်းတွေကိုရန်ကုန်မှာပြောင်းပြီးသာသနာပြုလုပ်ငန်းတွေဆောင်ရွက်ဖို့အချိန်တန်ပြီလို့အိမ်မက်ပေးခဲ့ပါတယ်။ဒါကြောင့်မြန်နှန်းတွေတို့မိသားစုရန်ကုန်ကိုပြောင်းရွှေ့လာခဲ့ကြပါတယ်။အဲ့ဒီနောက်အိမ်မက်အရာသာသနာပြုကိုနေမည်ဖြစ်တချင်ဘဝများစွာကပဋ္ဌာန်းဆက်ရှိခဲ့ပူတဲ့ဘိုးထောင်ဖရာနီမှာအိမ်တလုံးကိုဝယ်ယူနေထိုင်ခဲ့ကြပါတယ်။ဒါအပြင်မြန်နှန်းတွေဟာအိမ်မက်ထဲမှာဝတ်ဖြူစင်ကြယ်အဖိုးအိုတို့နဲ့တွေ့ဆုံခဲ့ပြီးတဲ့နောက်ပိုင်းအတိတ်ထံအနေနဲ့အစိမ်းရောင်ဝတ်ဆက်အဝတ်စားကိုသာဝတ်ဆင်လေးရှိပါတယ်။ဖြူဖွေးတဲ့အသားရည်နဲ့အစိမ်းရောင်ဝတ်ဆက်ကိုဝတ်ဆင်ထားလေးရှိတဲ့မြန်နှန်းတွေဟာနေသမီးတစ်ပါးလိုအလွန်တရာကြက်တရေရှိပြီးလှပချုံမောနေခဲ့ပါတယ်။ဤတိုင်းလိုလိုကိုပိုင်းရထလုံးနဲ့ဘူထောင်ဖျားကြီးစီကိုလာပြီးတရားထိုင်နေရှိတဲ့မြန်နှန်းတွေဟာမြင်သူတိုင်းကိုစွန့်အပ်သွားစေတဲ့အထိအထူးဆန်းဖြစ်စေခဲ့ပါတယ်။မြန်စင်းအောင်မင်းသမီးလေးလို့အများကတင်စားခေါ်ကြသလိုရန်ကုန်တစ်မြို့လုံးမြန်နှန်းတွေတည်င်းကမှုပြန့်နေခဲ့ပါတယ်။
ညာနန်းရဲ့အလှဟာမြေသူတိုင်းကိုအေးချမ်းစေသလိုညာနန်းရဲ့အတန်ဟာလည်းတင်မွေးနှုတ်ညံပြီးတာယာချုံမြင်လုံးနယ်လို့ဆိုကြပါရတယ်။ဒါပေမဲ့အဲ့ဒီအချိန်ကစပြီးညာနန်းနဲ့ပတ်သက်တဲ့ဂံဘီယာဆက်ဆံဖြစ်ရတွေကလူတွေနှုတ်ဖြားမှာရေပန်းစားလာခဲ့ပါရတယ်။အဲ့ဒီအခေတ်ခါကဘိုးရောင်ဖျားနီးဝင်ချင်မှာညနေပိုင်းရောက်တာနဲ့လူသူပြက်လက်လေးရှိပါရ တညနေမှာတော့မြန်နန်းနဲ့တယောက်ဘိုးဆောင်ဖျားကြီးစီကိုလာရောက်တဲ့အချိန်မှာဒူးဆိုင်တမ3ကနှောက်ရက်ဖို့ကြိုးစားခဲ့ကြပါဗါတယ်လူရန်ကားတွေကမြန်နန်းနဲ့ရှိကပိတ်ရက်ပြီးဆွဲလာရန်လာလို့ဖို့ကြိုးစားကြပါဗါတယ်မြန်နန်းတွေကရှိကဖယ်ပြီးဟိုအနောက်ရက်မပေးဖို့တတိပေးလိုက်ပါတယ်အဲ့ဒီလူ3ယောက်ကနားမထောင်မဲ့အတင်းအဓမ္မကျင့်မှုကြိုးစားတဲ့အချိန်မှာပဲမြန်နန်းတွေရဲ့ခန္ဓာကိုယ်ကနေ
ane tu yu tu lan tu bi ke jaa ba le. Ari a chi ni gre ga mian nen ne ha lo gi a tepi nyari ku tem nyau ta da lu a tei bua pa tan se shi gre de ku tei tu di ku le pa san ta du pi ke ba le. Tapi me a ma ro mian nen ne ha tu ye suan ta di ri ku lu a ma da a tong ju bi ta ma miu tu mi tu u pi ne da ni tan ke ba le. Ari nau pa in bua ha nga ni ma ro ri ne e ma te ma song du gun ya ke ba le. သူတို့ကမြမပြည်နဲ့ဇီရီပထိုးတွေကိုပြုတ်ပြင်မုံမံမှုတိုက်တွန်းခဲ့တဲ့အတွက်တနိုင်ငံလုံးလှည့်လည်ပြီးဖျားပြင်ကြောင်းဆောက်သာသနာပြုလုပ်ငန်းတွေကိုဆောင်ရွက်ခဲ့ပါတယ်။မိဘဖြစ်သူတွေကလည်းညနေနဲ့စိတ်ကြိုက်လှူဒန်းဖို့ကြီးပြူစွာပဲခွင့်ပြုခဲ့ကြပါတယ်။အဲ့ဒီနောက်1998ခုနှစ်နောက်ပိုင်းမှာတော့ရန်ကုန်မြို့ဟာစစ်ဘေးတန်တင်ခဲ့ရပါတယ်။ရန်ကုန်တမျိုးလုံးဘုံကျဲခံခဲ
ပြီးတော့ဘုရားရှင်ရဲ့ဆက်ဆံရေးအတွက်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 ဆက်ဆံရေးအတွ
ကိုကငါးဆန်ငါးခုနဲ့ကလှူဒန်းခဲ့ပါတယ်အဲ့ဒီစင်တူတော်ကိုတော့ယနေ့အချိန်ထိဘူထောင်စီတော်မြတ်ကြီးမှာဖူးတွေ့နိုင်မှာပဲဖြစ်ပါတယ်စစ်ကြီးပြီးတဲ့အချိန်မှာတော့မင်းနုံမင်းကြီးတစ်ချင်းကကိုကိုရဲ့နန်ဦးစင်တူတော်ကိုဗြိတိသျှပြည်မကြီးအဲလစ်ဘက်စီကနေဆိုးရွားကပြန်တောင်းခဲ့ပါတယ် ဆရာဦးတွင်ကစံတော်သုံးစုကိုထပ်ပနာတဲ့ထဲကိုကန့်ကွက်ခဲ့ရာကြောင့်အခုချိန်ထိစံတော်ကိုအများမျက်မြင်ဖူးတွေ့နေရခြင်းပဲဖြစ်ပါတယ်။1995ခုနှစ်နောက်ပိုင်းမှာတော့အမတော်မြန်နန်းတွေဟာဘူထောင်ဖျားကိုရောက်မလာခဲ့ပါဘူး။29ရက်ကြာဘုရားခါရာကိုတွားရောက်ခဲ့ပါတယ်။ဘုရားခါရာကပြန်လာပြီးတဲ့နောက်ပန်းနာရှင်ချက်ယောဂါကိုခန်းစားခဲ့ရပါတယ်။အမတော်မြန်နန်းတွေဟာမိုးကုတ်မြို့ကိုပြန်သွားခဲ့ပြ
ဒီမှာမပြီးသေးပါဘူးဂမ်ဘီယာဆက်ဆံဖြစ်ရတဲ့နဲ့တာသနာပြုဖျားတဲ့ចောင်းဆောက်ခဲ့တဲ့အမျိုးသမီးကြီးကိုထောင်960ခုနှစ်မှာတော့အမတော်မြန်နန်းနဲ့ရုပ်တုအဖြစ်အမှတ်တရအနေနဲ့ထုတ်လုပ်ခဲ့ကြပါတယ်အလူဒါကမတယောက်အနေနဲ့သူလူခဲ့တဲ့ဘူထောင်ဖျားကိုជីညူစွာဖူးမြော်နေတဲ့ပုံစံဖြစ်ပါတယ်အဲ့ဒီအချိန်မှရုပ်တုကိုထုတ်လုပ်ပြီးခဲ့တဲ့နောက်ပိုင်းကစပြီးမြန်နန်းတွေ
maro, menemui terbalu, senyawa wisong, piang le wisong pilih si jawale. Amaro mianenu ye kongdering ale, digini kamaro tugu xiongji puzo durine, pobi sigala bacaan, bohu dudani ne tinsayine, di si zengu dini amabe naguin piwa kamya. Thank you.